ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးကြီးဟုတ်ခုတစ်ယောက်ကတော့ဦးဝင်းအောင်ပါဟုတ်ပြီအသက်ကတော့50ပါအရွယ်ကောင်းတော့တောင်သူပါဟုတ်ဟုတ်ပြီတောင်သူမန္တလေးရွာဘက်မှာရွာဘက်ကလည်းရေးထားပါရဲ့နော်ဟုတ်ပြီအထက်အညာပေါ့ဆရာကြီးခင်ဗျာတဲ့သွေးကြောလေးတွေတီကောင်လို့တွန့်လိမ့်နေတာဘာလို့ရမလဲဟုတ်ပြီတီချင်ပါရဲ့ဖြစ်တာကတဲ့အစည်းကုံဘေးနာကသွေးကြောတွေပါခင်ဗျာဟုတ်ပြီအကြံဉာဏ်လေးပေးပါခင်ဗျာဟုတ်ပါတယ်သွေးကြောတွေရဲ့သဘာဝကတော့အဲ့လိုဖြောင်းဖြောင်းစင်စင်မသွားပဲနဲ့လေတွန့်လိမ့်တတ်တယ်ဒါများများဖြစ်တာကတော့တကောက်ကွေးနောက်မှာဖြစ်တတ်တယ်တော်တော်များများကကိုတကောက်ကွေးကိုလှမ်းပြီးတော့မကြည့်မိလို့ကြည့်ရင်အဲ့ဒီမှာသွေးကြောစိမ့်စိမ့်နေတွန့်လိမ့်တာပေါ့စီးကုန်မှာဖြစ်တာကတော့လေဟိုအတွင်းကန်ပေါင်းမီဆက်စပိုင်းထောက်ခွာပေါ့နော်အဲ့ဒါကြက်ကြက်ဝေးရင်လည်းဖြစ်တတ်တယ်ဒါမှမဟုတ်ထိုင်တဲ့အခါမှာဒူးနှလုံးရဲ့အနေထားကတက်တောက်တက်တာမရှိဘဲနဲ့ချိုးဆိုးရင်ပြီးတော့ဒူးနှလုံးကိုပူထားပြီးထိုင်တာတို့ဒါချီကလင်ကုတ်တဲ့အခါမှာချီကလင်းဆိုတာတစ်ဖက်ချီတော့ပေါ့နောက်ချောက်တင်တဲ့အခါမှာမစင်မချင်းထိုင်တာတို့အရာဒီကြောင့်ဖြစ်တတ်တာများပါတယ်သူ့တော့လိမ့်တဲ့အခါမှာအပူမလိမ့်ပါနဲ့လို့အမတ်တရပြောချင်ပါတယ်တီစောပိုင်းရာပန်းစရာစပြီးတော့ထုံးစနွင်းတို့လိုအားစဘယ်အရာမှပူရင်မလိမ့်ပါနဲ့နော်အဲ့ဒီညာလေးကိုရေချိုးတော့မယ်ဆိုရင်မချိုးရင်10မိနစ်လောက်ဆိုပြီးတော့မကြီးသည့်မဲ့အရေးကျဲကျဲလေးနဲ့ဖြည်းဖြည်းချင်းလက်ရည်လက်ရည်လေရရဲ့ဖြီးပေးပါဟုတ်လိမ့်ပေးပါပေါ့နော်ရေမချိုးမီနော်ချိုးပါချိုးပြီးသွားလို့ရှိရင်တဏခါနဲ့ကရမက်ကိုနေ့တဏခါညကရမက်နေ့တဏခါညကရမက်မလုံနိုင်တဏခါတစ်မျိုးတည်းလည်းရတယ်ဟုတ်နော်အဲ့ဒါလေးကိုမမှန်လိမ့်ပေးလို့ရှိရင်နံပါတ်1ကရှိနေတာတွေလုံးဝပျောက်ချင်းမပျောက်ချင်းနဲ့နောက်ထပ်ထပြီးတော့အဲ့လိုအကျိုးတွေထုံးလာရင်ခွဲရဆက်ရတဲ့အစင်အထိရောက်သွားရင်မကောင်းဘူးအခုလောက်မှလည်းရက်သွားပြီးတော့နော်မပြောက်ရင်တောင်မှအဲ့ဒီအကျော်လေးတွေကမရောမင်းနဲ့ပြော့ပြီးတွန့်လိမ်နေတယ်ပြော့ပြီးယော့သွားရင်နေရထိုင်တက်တာပါလိမ့်မယ်နော်ကျမ်းမာရေးအတွက်ဝေကုန်ကြီးကြမများပဲနဲ့ကျမ်းမာစေချင်ပါလေကျမ်းမာပါစေလို့လည်းမေတ္တာပို့ပါတယ်နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာကြီးရှင်။ဟုတ်ပြီအားလုံးအစာဝအနာကင်းဘုရားရှင်ကြပါစေ။